ကျွန်တော်တို့ရဲ့ဗီဒီယိုတွေကိုတက်နှစ်တက်တယ်ဆိုရင်အောက်မှာရှိတဲ့ like and subscribe လေးကိုနှိပ်ပေးသွားကြပါအောင်ခင်ဗျာ Newcastle နဲ့ပွဲမှာ Man City ခံစစ်တမ်းကစားသမားတွေရဲ့တန်ဖိုးစုစုပေါင်းက Euro 300ကျော်ပါတယ်ဒီလိုတန်ဖိုးကြီးမားတဲ့ခံစစ်တမ်းကို Saint Maximin တူကသူတူဦးတဲ့နဲ့ဝရုံးသုံးကဖြစ်အောင်လုပ်ပြခဲ့ပါတယ်သူနဲ့တိုက်ရိုက်ထိတွေ့မှုနဲ့ပါတဲ့ cancel လို့ဖယ်လိုက်မယ်ဆိုရင်တော့မှ Euro 350ကျော်တဲ့ခံစစ်တမ်းက Maximin ရဲ့ one man show အောက်မှာပဲရှိနေခဲ့ရပါတယ်အတက်ကင်မအရန်ကောင်းခဲ့ပြီး dribble တွေလည်းတကယ်ရှယ်ပါ Kylie Walker တူတဲ့ဘလုံးမှထိမရခဲ့ပါဘူး Man City အတွက်ဒီ brand ခြေစမ်းပြခဲ့တယ်ဆိုတာကတိတ်မထူးဆန်းခဲ့ပါဘူးတပွဲလုံးမှာ Maximin ကပို့ပြီးတော့ထင်ပေါ်ခဲ့တဲ့အထိဖြစ်ခဲ့ရပြီးမနေ့ကပွဲကစားချိန်မှာ Saint Maximin ရဲ့နာမည်နဲ့ Twitter page လုပ်ခဲ့တာကယာနဲ့ချီတဲ့အထိရှိခဲ့ပါတယ်သူ့ရဲ့ခြေစမ်းကိုတော်တော်လေးသဘောကျခဲ့အတိအမှတ်ပြုခဲ့တယ်ဆိုတဲ့သဘောပါပဲပွဲပြီးမှ Guardiola ကိုယ်တိုင်ကအဲ့ဒီကောင်တကယ်ကိုအန်ဒီအများလုံးခဲ့တယ်လို့ BBC မှာဝန်ခံပြောဆိုခဲ့ရတဲ့အထိပါပဲယူကာဆယ်အတွက်သွင်းကိုနှစ်ခုရအောင်ဖန်တီးပေးခဲ့ပြီး Trippier ရဲ့ free kick ကလည်းသူ့ကို John Stones ကလူချကစားခဲ့လို့ရခဲ့တာပါ Man City ကပြန်ရုံးချိန်မှာပွဲကိုဆိုးမိုးထားနိုင်ခဲ့ပေမဲ့ Maximin စီဘောလုံးရောက်ချိန်တိုင်းမှာသူတွေပြရခက်နေရတော့မှာပဲသူ့ဘာလို့မယ်ဆိုတာ Man City မသိခဲ့ဘူးဘောလုံးရတိုင်းမှာသူ့ရဲ့လက်ထွက်မှုတွေညံဆန်မှုတွေကအရင်ကောင်းတယ်သူ့အတွက်တကယ်ကိုပွဲကြီးပွဲကောင်းတစ်ပွဲဖြစ်ခဲ့တာကိုကျွန်တော်ကြည်နဲ့မိတယ်ဒီနေ့ပွဲမှာသူ့အဆင့်အတန်းကိုပြသွားခဲ့တာလို့ Man City ကစားသမားဟောင်း Mika Richard ကလည်းပြောခဲ့ပါတယ် Maximin ရဲ့အတန်းကိုဒါ32နှစ်ရှိပြီဖြစ်တဲ့ Walker ကခံခဲ့ရဆုံးပါ Bay Down Man ထွက်ကစားတဲ့ Maximin ကိုညာနောက်ခံသူ Walker ကတော်တော်လေးထိန်းခဲ့ရပြီးတယောက်ချင်းတွေ့တိုင်းနောက်ကောက်ကြခဲ့ရတဲ့အချိန်တိုင်းနဲ့မနှဲပါဘူး